ပြောလို့ရှိရင်အဲ့တော့ဒီတော့များနေပြီလို့ကျွန်တော်မထင်ခဲ့ဘူးဟိုခံစားချက်ရှိမလို့တော့အရှိပါလိမ့်မယ်ခုနှစ်ရာလို့ပြောတာတော့ဗျာဒါသူတို့ပြောတဲ့အစီအရာသူကဘေးအောင်ထောက်ထားယူပြီးတော့အတီးပြီးပြီးပြောတယ်လေဒါပြန်ပြီးမေးလို့ရတော့ခင်ဗျားတို့ကလည်းဒီခုနှစ်ရာဟိုဟလာဘယ်လိုမျိုးအတီးပြုလို့ရမလဲကျွန်တော်တို့ဒီလုံးဝအတီးပြုလို့မရဘူးတကယ်တည်းတော့အဲ၃နှစ်ပါလာတော့အရှိပါတယ်ကျွန်တော်
ပြောစရာရှိတာပြောသွားစရာရှိတာသူကလုပ်စရာရှိတာလုပ်နေပါတယ်ကဲပေးခြင်းပဲဖြစ်ပါတယ်ဆိုတော့ဥပမာနျူကလ িয়ার ဘုံးလုပ်တယ်နျူကလ িয়ার ဘုံးလုပ်တယ်ဆိုရင်လည်းပဲနျူကလ িয়ার ဘုံးဖြစ်တည်လာဖို့ theory လိုအပ်တယ် theory ရှိမှအဲ့ဒီ theory ကိုစူးစမ်းပြီးတော့အကောင့်ထဲပေါ်ဖို့လိုအပ်တာလျှက်စမီးတို့တီထွင်တဲ့ခါမှာလည်းပဲအဲ့လိုတီထွင်တဲ့ theory လိုအပ်တယ် theory တစ်ခုချိပြီးဆိုရင်အဲ့ဒါကိုဒီဇိုင်းမမတ်လိုက်လို့ရတယ်အဲ့တော့ဒီနေရာမှာ theory တစ်ခုရှိဖို့လိုအပ်တယ်ဆိုတာကိုကျွန်တော်တို့ကတမိုင်းမှာလည်းဒီလိုပါပဲတမိုင်းမှာတမိုင်းတစ်ချောင်းလုံးမှာတော်လိုင်းလုတ်ခဲ့တဲ့ပုံကိုယ်တွေသူတို့တွေမှာ theory ရှိတယ် viewer ရှိတယ်ပန်းတိုင်ရှိတယ်အဲ့တော့ဥပမာဗျာကျွန်တော်တို့အရိုးချင်းဆုံးစကားလုံးနေနဲ့ပြောလို့ရှိရဥပမာကိုရောဂေါရမပေါ့နော်ရှင်ဂေါရမမြတ်စွာဘုရား तू ကတိတ်သွားပြီတစ္ဆာ၄ပါးကိုတိပြီဒါပေမဲ့အဲ့ဒီတစ္ဆာ၄ပါးကိုလူလူကြားတဲ့ကိုဘယ်လိုရောက်မလဲဆိုတဲ့လူတွေကိုပို့ကျင်တဲ့ပန်းတိုင်ကိုရောက်ဖို့အတွက်လူလူကြားတဲ့ကိုဘယ်လိုရောက်မလဲဆိုတာစဉ်းစားအဲ့တော့အဲ့ဒီပြီးတော့မှငါကဘယ်သူတွေကိုရှိကတ်မယ်ဘာတွေလုပ်မယ်ဘယ်လိုစတင်ဟောမယ်အဲ့လိုစပြီးတော့ဖြန့်ရှည်ရဒါဥပမာကြည့်လို့ရတဲ့ပုံကိုယ်တွေကျွန်တော်တို့အစ္စလာမ်ဘာသာမှာဆိုရင်လည်းကိုရောမုဟမ္မဒ်ကြီးရှိတယ်သူကတောင်ဟစ်ဆိုတဲ့ဘုရားတဆူဝါဒကိုသူတိသွားပြီအဲ့တော့ဘုရားတဆူပဲရှိရမယ်ဆိုတော့သူတိသွားတဲ့အချိန်မှာသူပဲတိတာသူကနေပြီးတော့ဒီဘုရားတဆူဝါဒလူတွေရှိကိုဘယ်လိုပြန့်သွားမလဲဆိုတာကိုစဉ်းစားရတယ်ပြီးတော့မှလူဒီကိုတဲဆောင်မဲ့ပန်းတိုင်ဘုရားတဆူဝါဒဆိုတော့မှန်နေပြီဒါပေမဲ့ဒီလူတွေကိုသူတို့ရဲ့လူသားအကျိုးကိုတင်ပြတော့လဲပဲအဲ့လူသားတွေကိုယ်တိုင်ကသူတို့ရဲ့ tradition ပေါ့နော်အစဉ်အလာကိုဆွဲကြိုင်ပြီးသားဖြစ်တဲ့အတွက်ဒီ tradition တွေကြီးကလက်မခံဘူးလက်မခံတော့လက်ခံတဲ့နီးပြူဝါတွေသူကရှာဖွေရတယ်ပြီးတော့မှလူတွေရှိကိုတင်ပြလူတွေလိုက်တော်အောင်လုပ်ရဒါတော်လိုင်းရေးတစ်ခုတိုင်းတစ်ခုတိုင်းမှာအစင်လာကိုကြော်ဖြတ်ပြီးတော့တော်လိုင်းရေးဆိုတာအစင်လာကိုကြော်ဖြတ်ခြင်းငကိုရှိနေသော tradition နဲ့ငကိုရှိနေသော institution ကိုသူကဖြိုဖြစ်ပြီးတော့မှနောက်ထပ် institution တစ်ခုကိုအစားထိုးခြင်းဖြစ်တဲ့အတွက်တော်လိုင်းရေးမှာ theory လိုအပ်ပါတယ် theory မရှိဘဲနဲ့စမ်းတဝါဝါလုပ်နေမယ်ဆိုရင်မခံခြင်းလို့ခံချတဲ့အစင်လူတယောက်ကကိုယ့်အနိုင်ကျင့်နဲ့မခံနိုင်ဘူးကွာခံထိုးတယ်ဟုတ်ကမထိုးရင်လည်းတရေဘောကြောင့်လည်းလူကြောက်လို့အပြောခံရမယ်ဖိနှိပ်ခံရမယ်တက်ပြက်ခံရမယ်ကျုံလောက်ခံရမယ်ဒါကြောင့်ခံချတဲ့အဆင့်ဒီအဆင့်ကဒါတော်လန်ကြီးကိုအောင်မြင်စေနိုင်တဲ့အဆင့်တွေမဟုတ်ဘူးလူတယောက်ကကိုယ့်ကိုဖိနှိပ်ပြီးလူအုပ်စုစုကကိုယ့်ကိုဖိနှိပ်ပြီးလက်နက်ကင်ထားတဲ့အုပ်စုကကိုယ့်ကိုဖိနှိပ်ပြီးအဲ့လိုဖိနှိပ်ပြီးဆိုလို့ရှိရင်ဒီဖိနှိပ်မှုလွတ်မြောက်ဖို့အတွက်ပေချာတဲ့စနစ်ကျတဲ့ theory တစ်ခုလိုအပ်တယ်တို့တော့လည်းပဲ theory ကိုချရင်ချချင်းအောင်မြင်တာမဟုတ်ဘူးဒီနေ့ theory ကိုဖန်တီးလိုက်လို့မနေ့ပြအောင်မြင်မယ်ဆိုရင်လူတိုင်းကလည်းပဲအဲ့ဒါကိုကြံစနေကြဒီလောကကြီးမှာအုံဖွဲ့နဲ့အောင်မြင်သွားတာတယောက်မှမရှိ even ကျွန်တော်ထောက်ပြတဲ့လူသားညာစိန်တော်ဆောင်ပုံကိုယ်တွေတော့မှလူတွေရဲ့အထော့ထိတ်အထော့မြတ်ထားတာပုံကိုယ်တွေတော့မှသူတို့ရဲ့ဝါဒလမ်းစဉ်တွေကိုလူကြားထဲမှာရောက်လာဖို့လူတွေကြင့်သုံးဖို့အတွက်နှစ်ပေါင်းမြောက်များစွာသူတို့တက်ချီထင်ရှားစဉ်ကာလမှာလဲတက်ပေါင်းနှစ်ပေါင်းမြောက်များစွာလောရတလူမျိုးနောက်ပိုင်းသူ့ရဲ့တပည့်သာဝကတွေရာလဲပဲနှစ်ပေါင်းမြောက်များစွာဆက်လက်ခြိတက်ရတယ်အဲ့တော့ဒါသူတို့မှာ theory ရှိပြီးသားဖြစ်တယ်အခုကျွန်တော်တို့မှာပန်းတိုင်ရှိစောစောလုံးကပုံကိုယ်တွေတစ္ဆာ၄ပါးဆိုတာပန်းတိုင်မျိုးနော်နိဗ္ဗာန်ရောက်ကြောင်းဆိုတာပန်းတိုင်မျိုးဟိုဖရာတစုဝါဒဆိုတာပန်းတိုင်မျိုး
dilo panai si dilo mew, cina orang mah aku panai ngah si bida. Ari panai balai sura federal democracy tu ame, federal union itu tu ame, dah panda. Ari panai ngah belu yau mule. Sura, nengah tak kuga, nengah ngah ocho ni do, nengah ngah kain tu etah do, nengah ngah lupa ngah si do, tipu kuriya. Tuhua usah mi piang bi nol lewa bo. Aku kata, terus aku lu pelanggan dalam yang mahuk dia buat orang Yesus apa cila. Terus ni kata, najis tamai, pinai tamai, semai sa warajin ni, cuci tamai sura, tuamai, kaya nasi pide. Nampak dia panai pido, Federal Union u yabu dua, mimi ku dahinga Federal Union u tuamai sura, sana ni ludo ku di Federal Union u tuamalu le si sana ni pido. Tolong juga aje. Ludo ka, kau berpa, atau mungkin ludo di Federal Union sura, sejak ini kau dah tahu tolong juga. Tapi ada tema, pinai tade, seusu, najin tade, seusu tolong juga. Atau tolong juga, lelaki kalau bama bima, na sempit ni, di mana diori lude. Kau macam apa bima dah, kau itu dah ramah, dah aman dah ini tiba lude. Jangan lo yakin bina ma. Rohingya itu pinai de, tapi de, atau pinai tapi cincang ada cima, balu ama mesti ulang sabjau mal, dulu a mau merah macam apa, lenaga itu orang malu senar dolebe, lenaga itu orang mu neguga macam cini kini, no cini mal neguga ia kau ne, zaman dia ia si dia lenaga itu orang usul dia cini ke dolebe, Rohingya ni macam siu. Cikau si menenai bapa, belum makuk, tunggu ini lada yang mahu, tunggu itu terus, tunggu jauh biarlah mahu no, terus mah yang masih. Di sini mah lene tak kaya lagi, ini pada kata jambe lu susah kahwa Muslim si ni dek tuh. Aro, lama mau jawab, terus ye bosen bosen, ni kere life dia biasa undal, adi si mah teori tu keluar lah. Aro, jono bawa ni bano, dunia zulia teori tu ku, pandi lain ni, menunggu ICC pun, dah teori ber, tapi ICC yau cinti pandai mahu ku, pandai ngah Rohingya tu ye buat lom yau cint, tu mian, asy amian tu ngah ke tu, dah tu ni mian pecin surat itu pandai macam, tapi me, ari pinai muka tu la me teori surat luar de, ari lom mian ICC tu le. Kerja wedi, mabih nain gaye. ICC ya awak malu nain gaye buat solusi. Di teori le masih buat soi. Terus, lupa langsap jauh tuan. Di ni dah lai, tak awal lai, ngul lai. Mana piang kembali udin piang lai, luku ini kembali udin piang lai. Di lupa tanda lai. Macam le, ko malu nih teori masih. Tapi dah ye, ngul mendusi orang dah ilang ngul jah jah ojam. Tapi sejauh ini mudi besin le masih bu, teori le masih. Alah di dalam mah teori itu ku yang pandai biro, yang orang jual mesra, lulu ku ni sen lepas per, tapi dia, tomo debat bi debat, ku baca belau tude lah mesra, lulu ku sejauh macam piatan yang mulai luat, keripetan yang mulai luat, alah di jalan mah alah kekeri cira bah, no, kekeri alah, amin biola macam yang muka, amin biola ngaruh dia kau tiga no mah be, sura, cina lah macam kena biola bah, cina biola langsir. Jono biar aku sihat ni lekam. Kamera tu dah bom tu busui lek. Kamera tu aku kamera ni lang cah. Kamera tu malam ni cah doh ni lang ni sihat cah. Betul mac ni lang macam apa? Macam nainggal bu. Ni lang cah ini cah me. Macam nainggal bu. Ano, ada teori tu. Cah ni lang macam sihat dua. Di teori tu luar dia layak. Teori tu aku apa? Tapi apa luar tu ipala. Di dua dah ia awam dua le. So. Tuduh lepas dah bila ayah amina, jenaruh ya bila ayah, tadi jenazah dia kamyah go, tuduh cili me, jenazah dia kamyah go, jenaruh pemabih mibawa de, pihupilai me, sejak zaman kamyah o pihupilai me sura, nak gua ga nak tak iman je tak kusi. Tadi orang dulu hati je mati me, mati je lah mati ke, aro. Jenazah julo nih jen, sejak tu aku julo nih jen, lenen nih anak jen nih jengu, pihati mesure, langsung aku ya,
chabi lo yao chi de khe ya. Akhe khe de amyai chi de, poka kumu de amyai chi de. Ko di jano so le te lu name ji dwa ma la. Tomo di ga ba lu ya win dwa ma la lo. Ja ma a phet de amyai chi de. Lu ji de saka pyo ya di ga ma yon ne. Di ga ma yon ne. A lu amyai chi akat tat de chi. Nao so jano lo OIC thi jano dwa lo chi yin jano wo ba ta tana pyet lo lo muslim ho de lo lo pyo da la yi la amyai chi. Da ba me di akhe khe de ko jaw phet na aw chu sa ya. ဒါတီအိုရီတစ်ခုကိုတည်ဆောက်မှုအဲ့တော့နောက်တစ်ခုကအခုကျွန်တော်တို့ဖြစ်လာပြီလက်ရှိဖြစ်နေပြီဖြစ်နေတဲ့အခင်းကျင်းမှာကျွန်တော်တို့တီအိုရီလိုအပ်တယ်ကျွန်တော်တို့ရဲ့ပန်းနိုင်သည်တန်းလူညီများဖြစ်တော့ဒီမိုကရေစီစနစ်ကြီးကိုတည်ထောင်ပြီးတော့တကယ်ကိုလူတွေအားလုံးဒီမြန်မာယူနီယံဆိုတဲ့ယူနီယံကြီးထဲမှာရှိတဲ့လူတွေအားလုံးက တန်းလူညီများနဲ့အေးချမ်းချမ်းတည်ငြိမ်ရင်းစီးလုံးညီရဲဆိုတာဒီစောက်တဲ့ယူနီယံကြီးတစ်ခုဖြစ်ဖို့အရေးကြီးတယ်ပြီးတော့အုပ်ချုပ်မှုအာဏာတွေမှာလည်းပဲစစ်တပ်ကလက်နက်ကင်ထားသောအုပ်စုကအနိုင်ကျင့်တဲ့စနစ်တွေကိုပယ်ဖြစ်နိုင်မှုအရေးကြီးတယ်ဒီအတွက်ကျွန်တော်တို့ကတီအိုရီလိုအပ်တယ်ဒီဟာကိုဘယ်လိုဒီစနစ်ဆိုးကြီးကိုဘယ်လိုပယ်ဖြစ်မလဲဆိုတဲ့တီအိုရီကိုကျွန်တော်တို့ဒီတော
မှတ်ပေးတဲ့လူတွေကိုကျွန်တော်တို့မြန်မာနိုင်ငံမှာတော့အကျင့်ရှိတယ်သူကအတင်းဟိုဘောနော်မအောင်မြင်လာရင်ပုတ်ခတ်မယ်ပြဿနာချမယ်စော်ကားမယ်အောင်မြင်လာရင်ဒါကိုဒိုင်မင်ထိုးပြီးနေရာဝင်ယူသွားမယ်ဒီလိုဟာမျိုးတွေရှိတယ်ဒါတွေကလည်းကောင်းတဲ့အကျင့်တွေမဟုတ်ဘူးဒါရီကောင်းတဲ့ကျင့်နေမဟုတ်ဘာကြောင့်လဲဆိုတော့ IT ခက်ကြီးမှာလူတွေကမြင်နေတယ်အဲ့တော့မိမိတည်လူကြီးလူကောင်းဖြစ်ရှိရူသားဆိုတာဝန်ခံရမယ်ဥပမာကျွန်တော်တို့ဒီຫນွေဥဒေါ်လာယူကိုစခဲ့ຫນွေဥဒေါ်လာယူကိုစခဲ့တဲ့ဟိုကောင်းမလေးပေါ့နော်ဤတင်စားမှာကျွန်တော်တို့ရူသားဆိုတာအတိမတ်ပြုပေးရမယ်ဟုတ်တယ် तू စခဲ့တာ तू ပဲချစ်ကိုထွက်လာတာအဲ့လိုပဲဟိုမုံရွာကောင်းလေးတယောက်ရှိတယ်ဝတ်တုံလေးဘယ်သူလဲဝင်မိုးနိုင်မန်လေးပါဟိုဆရာဝန်နေတိစားဆောင်တို့သူတို့ဒီထိုးဖောက်ပြီးတော့စတော့ပုံကုန်များဖြစ်သည်ဒါကိုကျွန်တော်တို့အသိမှတ်ပြုပေးရမယ်အသိမှတ်ပြုခြင်းဟာကျွန်တော်တို့လူရိုးသားဖြူစင်တဲ့လူတွေရဲ့တာဝန်ဖြစ်တယ်အခုဒီဟိုနေ့ကပဲဟိုမင်းအောင်လိုင်ကပြောပြီဒီလောက်ထိကြီးကျယ်သွားမယ်လို့မထင်ခဲ့ဘူးဟုတ်တယ်အားလုံးကအနာသိမ့်ပြီးတော့တရက်နေ့ရက်သုံးရက်မှာအမောင်ကျသွားတယ်ဘာလို့အမှမသိဘူးတွေးဝေးနေတယ်စဉ်းစားနေတယ်သူတို့ထိုးဖောက်ပြီးတော့ဖြိုခွင်းသွားတယ်ဒီအမောင်ကြီးကိုထိုးဖောက်ပြီးဖြိုခွင်းသွားတဲ့လူဒီဒါကျေးဇူးချင်မယ်ဒါကိုကျွန်တော်တို့အတိအမှတ်ပြုပေးရမှာအာမဟုတ်ပါဘူးကွာဒါငါမြောက်ပေးလို့ဒီကောင်မလေးကငါကလှုပ်ချင်တာမဟုတ်ဘူးဟိုမြောက်ပေးလို့ပါသွားတာဒီလိုနောက်ွယ်ကပုတ်ခတ်တာမျိုးမလုပ်အောင်ဒါသူလုံရဲတယ်သူ့မှာအကြံဉာဏ်ရှိတယ်သူစားရှိတယ်ဒါကိုကျွန်တော်တို့ကအတိအမှတ်ပြုပေးရမယ်အခုຫນွေဥဒေါ်လာရင်းမှာအဓိကအောင်မြင်နေတဲ့အချက်ရှိတယ်အဓိကအောင်မြင်နေတဲ့အချက်က CDM မလုပ်တာဒါအာဏာရှင်ရန်တရားကိုအကြီးအကျယ်ထိခိုက်သွားစေပြစ်တုံးသွားဖို့အဆင့်တီဖြစ်လာဒီတော့ CDM မလုပ်တာကိုစပြီးတော့လှုပ်ဆော်တဲ့ပုံကိုစအုပ်လုပ်တဲ့ပုံကိုဒီလူတွေကိုကျွန်တော်တို့ကဒေါ်လာရင်းမှာအတိအမှတ်ပြုပေးရမယ်ဒါသူတို့ဒီ viewer ပဲသူစတော့သွားကြည့်တယ်အာနာချင်းစတဲ့ကြဆုံရေးကိုသူတို့ရတဲ့ပြူကတခုနဲ့ထိုးပေါက်လိုက်တယ်ဒီလောက်အောင်မြင်မလို့မထင်မဲအောင်မြင်တယ်ဒါကအတိမတ်ပြုပေးရဒါပြူဟာလေအဲ့လိုပဲကျွန်တော်တို့တခု legitimate ဖြစ်တဲ့အစိုးရအဖွဲ့ဖြစ်လာပြီအဲ့တော့ဒီအစိုးရအဖွဲ့ကလည်းပဲလူတို့ကိုဒီအာနာချင်းကိုအမြန်ဆုံးဖြိုဖျက်နိုင်မဲ့နီလန်းကိုစဉ်းစားရမယ်ပြီးတော့မှလူတို့ကိုဂရိကဝဲပေးရမယ်ပြီးတော့လူလူချစ်မှာမမမတ်ပြီးတိဆောက်ပြရမယ်ဒါမှမဟုတ်ဆိုရင်ဟိုလူလှုပ်တာကိုကိုလှုပ်တယ်လို့ခိုးယူလိုက်ဒီလူလှုပ်တာကိုကိုလှုပ်တယ်လို့ခိုးယူလိုက်ဒီလိုကဒါလူကြီးလူကောင်းတွေလှုပ်တဲ့အလုပ်မဟုတ်လူကြီးလူကောင်းတွေက CDM လှုပ်တယ်ဥပမာ CDM လှုပ်တယ်ဟုတ်ပြီ CDM စခဲ့တဲ့ပုံကတွေကိုအတိအမှတ်ပြုပေးရတယ်လို့မျိုးသူတို့ကိုပါဝင်ပူးပေါင်းပေးတာဒါလည်းတာဝန်ဘာကြောင့်အောင်မြင်မဲ့လုပ်ငန်းကိုတာဝန်ပါဝင်ပေးတာကိုကိုတိုင်းကလည်းပဲနောက်ထပ်ဘာထွက်လာမလဲဆိုတော့ viewer အသက်တွေကိုစဉ်းစားရမယ်မီယိုဖလာတိုင်း
turuk cara, kau kan cara. Dalam tawen dia apa? Lu dia apa? Lu usul usul apa? Mesti ada pi nanti kan dia habis soi no. Ada ni lah ni. Tak kami do, kau kan jamah. Kau kan ni kamera lebe, ber ni lah. Kau song kau kan jenis soi, bila usin lah. Bila lu dua keripik ya. Tadi yuri, lu ada, bila lu ada. Kawasan siapa? Kuma sosok jual belah dulu mew ICC ICC opu macam kawasan macam siapa so ye? Di ni dah ye, tadi ni mah ame heme, biro kebab bawa macam siapa? Di mana ni opio macam jual tadi ni mah jual ni macam pisau doa mah, nau ni tadi ni doa ye, lawan ni doa mah. Icu tu kuwa hopian ni dek cima, kenali online mah, biro icu tu kuwa kenali ni doa ye, kula ni doa mah, dah doa lain mah. Tolong ye ma, tuga hobi di pihzi, tuga tinjai dua di pihzi, yang tuga pariu belolol, kau baca tu yui bau tetua de, bau jinu am, tu cai kau baca me tu nyai kau nyai me dati taka, beluma nenek lemah, alor amela yang tuga lewe tuga kau keli ni ya, yang tuga kuku tuga yang tuga negoraya mabi dah, keli ye tamam eh, nak kira keli ye tamam eh. Alo, tu amalan jauh ni utah, tinggal tu tapi ni am. Biro makua amal dia u yau di sana am. Di bawah aku, cintau biro, duri tuet telan. Tomo anak cintu amianzo, ni kau cium si melanggu. Jenaruk bawah, ini am. Bawah masih bu, kalu bawah yang dalu lai, di bawah yang dalu lai so ino. Dia, lulu ji balalai tuet. Aumi nai nai tu do jang jang nai nai. Tau jenaru, Sinsabu lua bali. Tiori mishibe nai lan towa santa wawa lan shao ni jia. Alupi me lan shao si moho. Tau jenaru, na le ba. Tiori mishibe nai tiyan shao bido ro. O miyo linje bida miyo. Tachou, takata liwa na shi abo no. Ko lo ni re logu, lu de nam le leka ma. Miyo linje lu, tiyan miyo le shi. แต่แกอารมณ์โลกนี้ป่ะแต่แกก็อารมณ์โลกนี้เนี่ยอะไรก็กรีบไปป่ะพอที่แกพรอมิสในงานยี่มาพรอมิสไปกูไปยามงั้นเราบาลูเมย์ไปเล่าในอารมณ์เมย์ไปเล่าในอารมณ์เมย์ถ้าพรอมิสไปกูไปยามไปในอารมณ์จะจูซ่าป่ะรู้ด้วยแต่พวกเราที่ในงานนี้มารู้ด้วยกรีบไปอ่ะกูก็ไม่ได้ในงานนี้มาแล้วตัวกรีบไปยามไปรู้ด้วยกรีบไปยามไปอะไรกรีบออกมาเยอะดีไปหรอที่เศร้าเนี่ย ไม่ในลูรอมไม่ยาวตุ้มยาเปล่าเรานอกจากไล่ลูในลูรอมไม่ยาวอะไรส่วนกูว่านอกจากไล่ลูตุ้มยาเอยูวาระตุ้มยาเอตีโอริโกงาลูตุลูมิวมองไม่ซีเดย์ยานาตะคู่แบบพี่ตัวเมย์ที่ยานาตะคู่เรโกนักกามาเขาส่งลูบลูอาตั้มมาหมอบูปัจจุบันเราจะลูเรียมีลงปุ่นเองที่เกาหลีอาเจมากาบูกว่าคู่เด็ดที่เกาหลีอาเจมากาบูกว่าเนาะดีโอซูยาเจมากาบูกว่าตะคู่รีตุ้มยาเอจันยาเอาคู่เมย์ ไปสั่งลูอาหงุยอาเนตุรุมองไปสิเมย์เมย์เล่มข้างนอกบุงเอรีนอกจากมิวสิกเดียร์มีอะไรปุ่นเล่นตัวบีนั่นคือจันโอรุตีบอลลูอาเดนอกจากคือว่าจันโอตระเนียร์อะไรบ้างตระทีท่าเมย์กิซาริชิบาเลสุโรกูพี่บอลเดอะเฟนส์สปอร์ตปอนอตัวพีดีเอฟตีปอลาร์เรสุโรตัวชอบพีดีเอฟตีอะไรจันโอรุเลเจนด์เมย์พีเดอสุยากู Osa makan yubu sura mul cili. Jala bo no, hoji le home. Tapi jono di ni ama, tapi ane deh PDF ma pawai ne ye bo ni jono ni dah jahkan ni. Kena tu tijare mubang siam eh, biro silau ni yang musiam eh, biro kena tu bo ma gongkam eh suya apa siam. Kemaruga tu dulu ngatami lalu mesui. Kemaru le mau minamu. Kemaru le kekep cina. Nada kuat cenderu salur dia ber. Nengai mah politik mind. Nengai mind bone thona dah si. Air nengai mind bone ya dia ubi sumui pih. Airi kama sejauh web mulu tempat apa. Gun leci meow lah jadi julu ni dah terkubur sejauh web mulu pih lah bah mahu. Okay, kemaru ga. Sesi kan itu mati bu, umur itu nama lembu, so ye,
တစ်ချိန်မှာခမည်းတော်လည်းစိတ်ရဆွဲမှုတဲ့မှာပါလာနိုင်တယ်ဒါကိုကြီးကြီးမားမားသတိထားဖို့လိုအပ်တယ်ဥပမာဘော့စနီးယားမှာသူတို့စက်တွေကလူမျိုးလုံးတတ်ခဲ့တယ်ဂျီနိုဆိုက်ကျူးလွန်ခဲ့တယ်သူတို့မခံနိုင်မှုပြန်ချခဲ့တယ်ဒါပေမဲ့ဘော့စနီးယားတဲကတော်လန်ခဲ့တဲ့ပုံကိုယ်တွေထဲမှာစစ်ခုံရုံးကိုတက်သွားရတဲ့ခေါင်းဆောင်တွေရှိတယ်အလားတူပဲကိုဆိုဘိုမှာသူတို့ခံချခဲ့တယ်ကာလာတခုတည်းသူတို့ကိုသူတို့ကနစ်နာတဲ့လူတွေဖြစ်လို့ခွင့်လွှတ်ထားပေမဲ့စစ်ရာဇဝဲကောင်ထဲမှာပြန်ပါသွားတဲ့လူတွေရှိတယ်ဒါကြောင့်ဒီဩဇာမခံတဲ့ PDF တွေမှာခင်ဗျားတို့ခေါင်းခံပေးမယ်အစိုးရလိုတယ်အဲ့တော့ခင်ဗျားတို့အနေနဲ့ကျွန်တော်မြင့်တဲ့ရက်ခံနေတာက NUG အောက်မှာပဲခင်ဗျားတို့စနစ်တကျဖွဲ့တည်နေသူတလူငါတမင်းဆိုရင်ကိုလက်လွန်ရှိလို့ဖြစ်သွားရင်ခေါင်းခံမဲ့အစိုးရမရှိဘူးခင်ဗျားတို့အတွက်အခက်ခဲတွေနောက်တစ်ချိန်မှာဖြစ်လာနိုင်ဖြစ်ရမယ်လို့ပြောတာမဟုတ်ဘူးနော်ဖြစ်လာနိုင်တာကိုကျွန်တော်ကြိုပြောတာဒါပေမဲ့တခုရှိတယ်အခုဖြစ်လာတော့ PDF တက်ပြီအင်အားကြီးလာမယ်လူလူကတောက်ခံမယ်ဒါပေမဲ့တစ်ဖက်ကစစ်တပ်ကိုကင်တွယ်တဲ့ NUG မှာလည်းပဲ Federal Standard Army ဥပဒေရှိရမယ်ဒါမဟုတ်ဘူးဆိုရင် NUG ရဲ့လက်ကင်ဒုတ်တက် NLD ပါတီရဲ့လက်ကင်ဒုတ်တက်ဖြစ်လာခဲ့ရင်အဲ့ဒီပါတီအဲ့ဒီအစိုးရတီလည်းပဲသူ့မှာလက်ကင်ဒုတ်တက်ရှိတဲ့အတွက်အာဏာရှင်အစိုးရပြန်ပြောင်းလဲသွားနိုင်တယ်ဒါကြောင့်ဥပဒေကတိတိကျကျရှိဖို့လိုအပ်တယ်စစ်တပ်နဲ့အစိုးရနဲ့ဥပဒေသည်တိတိကျကျရှိဖို့လိုအပ်တယ်နောက်တစ်ခုကဒီဖြစ်တည်လာသောစစ်တပ်ဆိုတာနိုင်ငံရေးတမားတွေချီမှာပဲနိုင်ငံရေးဖြစ်လာမယ်နိုင်ငံရေးကရွေးကောက်တဲ့နိုင်ငံရေးဖြစ်ရမယ်သာဝရအာဏာယူထားတဲ့နိုင်ငံရေးမဖြစ်ရဘူးနိုင်ငံရေးတမားတွေချီမှာပဲတစ္ဆာခံနဲ့နိုင်ငံရေးအဖို့နော်နိုင်ငံရေးတမားကျွန်တော်ပါတီတစ်ခုတော့ပြောတာမဟုတ်ဘူးကိုစီကျူးချင်းအရာနိုင်ငံတော်မှာရွေးကောက်ပွဲတွေတက်လာတဲ့ခေါင်းဆောင်များရှိမှာပဲတစ္ဆာခံတဲ့တက်ဖြစ်ရမယ်နိုင်ငံရေးတမားကစက်တက်ချီမှာတစ္ဆာခံရပြီဆိုရင်လက်ရှိဦးနေဝင်းတို့ရန်ခဲ့တဲ့စနစ်မျိုးအာဏာရှင်စနစ်ဖြစ်သွားမယ်နောက်ပြီးတော့ဗကြာခဏအာဏာသိမ်းမယ်အခုဗကြာခဏအာဏာသိမ်းတဲ့တက်ဒီဖြစ်မလာဖို့အရေးကြီးတယ်အင်အားကြီးလာရင်ကျွန်တော်တို့မှာကနေရာပါဝါရလာလို့ရှိရင်ပို့ပြီးတော့နေရာပါဝါလိုချင်တဲ့စိတ်ဓာတ်တွေအခုချိန်ထိရှိတယ်အဲ့တော့ဒါသိအရေးကြီးပါတယ်တာဝန်တစ်ခုထမ်းဆောင်ထားပြီဆိုရင်ဒီတာဝန်ရဲ့ဝင်တော့ဝင်ဖို့ဘယ်လောက်ကြီးတယ်ဆိုတာကိုနားလည်ဖို့လိုအပ်တယ်အခုကတော့တာဝန်တစ်ခုယူလိုက်ပြီစက်တက်မှာသူကဝင်တော့ဝင်ဖို့မထမ်းဘူးပြည်သူလူထုရှိရရသည်မြရာထူးကြီးလေပြည်သူလူထုရှိရဓမြတိုက်လို့ကောင်းလေဆိုတဲ့စနစ်မျိုးဖြစ်နေတယ်။ငါရာထူးတစ်ခုရရင်လက်စားမယ်ခိုးစားမယ်ဖြတ်စားမယ်ဒီစနစ်မျိုးငါအလဲငါစားမယ်သူ့အလဲသူစားမယ်ဖြစ်နေတဲ့အတွက်ဒီတိုင်းပြည်ကဘယ်လိုမှမကောင်းနိုင်ဘူး။အဲ့တော့အဲ့ဒီစနစ်တစ်ခုကိုထိမ့်ညှိတဲ့တကယ့်ကိုအနစ်နာခံတဲ့မျိုးဆက်တစ်ဆက်ပေါ်လာဖို့လိုအပ်တယ်။အခုကျွန်တော်တွေ့နေရတာကတော့အလားအလာအများကြီးကောင်းပါတယ်တော်လိုင်းကြီးကအများကြီးအောင်မြင်နေပြီဆက်အနာချင်းဆိုတာကလက်ရှိမင်းအောင်လာတို့အုပ်စုကတည်တည်လေးပဲကျန်တော့တယ်သူတို့မှာငွေကြေးမရှိတော့ဘူးဒါကြောင့်ဗဟိုဘဏ်တွေကရွှေတွေပါဒီကောင်တွေယူသွားလိုက်ပြီအဲ့တော့ဟိုတနေ့ကကျွန်တော်ဒါကိုစစ်တပ်တင်လိုက်ပါသေးတယ်ဗဟိုဘဏ်တွေကရွှေတွေကိုမင်းအောင်လာသားသမီးတွေယူသွားတဲ့ကိစ္စတင်လိုက်တယ်နောက်တနေ့မှာတော့ကျွန်တော်တရင်မှာတွေ့တယ်ဗဟိုဘဏ်တွေကငွေတွေပဲယူသွားတာလို့သူကရေးတယ်တရင်တမဒီလောက်ပဲရတယ်ထင်ပါတယ်အချက်လေကျွန်တော်တို့ကဗမာပြည်ထဲမှာရှိတဲ့တရင်စင်ပြတော်တော်များများကိုသိတယ်ရတယ်ဘိုးဘာမှာချိတော့ရွှေတွေအားလုံးယူသွားလိုက်ပြီအဲ့တော့သူတို့ဒီသူတို့ကြဆုံးနေပါပြီဆိုတာကိုသူတို့ကိုသူတို့ယုံကြည်နေတယ်ဒါကြောင့်သူတို့ဘယ်သူမှမယုံတော့ဘူးရတဲ့နေရာကဓမြတိုက်မယ်ရတဲ့နေရာခိုးမယ်ရတဲ့နေရာဆုသူတို့ထင်တာကငွေတုတ်ချိနေတယ်ဆိုရင်ကဘာတနေရာမှာတစ်ချိန်ချိန်မှာပုံလို့ရတယ်လို့သူတို့ထင်နေတယ်။ဒါလဲဟိုချစ်ဆက်ဆက်ကလူတွေပုံခဲ့တာ။အဲ့လိုထင်နေတာ။တကယ်တော့ဒီတိုင်းမျိုးငါထိန်းလို့ရတယ်။ငါနိုင်တယ်အေးချအောင်လှုပ်သွားလို့ရတယ်လို့ယုံကြည်မှုအပြည့်သူတို့မှာရှိတယ်ဆိုရင်ဘာနဲ့ကငွေတွေကိုဒီကောင်တွေခိုးเสียအကြောင်းမရှိဘူးထုတ်เสียအကြောင်းမရှိဘူး။ဘာနဲ့ကချွေတွေကိုလည်းပဲသူများတွေအထားတဲ့ချွေတွေနောက်ဘိုးဘာရဲ့
chui bong ni go kho sia hwet sia yu sia a chao ma shi tu lo song pya pi twa bi nga lo pi ya ma ya da law te twa me song pya pi twa bi da chao di sa na ji ya pyo le twa ma di kaun ni le pi ya ma a pi lo le ma lwat paw pha ma ma so a ku wa di lo pyo le ni de sa na ji go ku ga in a ta khu ti sao nai aw ko ba ga chan a chan kaung ma pi da chan lo ga ဘယ်အစိုးရရဲ့တက်စာခါမှမဟုတ်ဘူးเนาะကျွန်တော် NUG အစိုးရရဲ့တက်စာခါလည်းမဟုတ်ဘူးကျွန်တော်တို့ကအများအားအတိုက်ခံဖြစ်ရတည်မဲ့လူကဘာပေါ်မှာလူတယောက်ကိုလူတယောက်ကအနိုင်ကျင့်သောစနစ်ရှိနေသည်၍ကျွန်တော်တို့လူအခွင့်အရေးတမားဆိုတာကအများအားတော်လှန်နေရမဲ့လူတွေဖြစ်တယ်ဒါကြောင့်ဘယ်အစိုးရအောက်ပါမှာတက်စာခါလုံးမရတက်စာခါမင်းရဲ့အဲ့ဒီအစိုးရကိုပြောလို့မရတော့အဲ့ဒီအစိုးရကိုတော်လှန်လို့မရတော့မတရားသဖြင့်တော်လှန်မှာမဟုတ်ဘူးဘယ်အစိုးရလက်ထက်မှာဖြစ်ဖြစ်လူခွေရေးချိုးမမှုဖြစ်လာတယ်ဆိုကျွန်တော်တို့ကတော်လာမယ့်လူတွေဖြစ်တဲ့အတွက်ဘယ်အစိုးရရှိမှမှကျွန်တော်တက်စာမခံဘူးသို့တော့လက်ရှိအခင်းအကျင်းမှာမြန်မာနိုင်ငံမှာမြန်မာနိုင်ငံသူမြန်မာနိုင်ငံသားအားလုံးရိုးရိုးသားသားခြာပွေစားတော့နေတဲ့လူတွေအားလုံးပင်ဒီလေမတရားသဖြင့်အနိုင်ကျင့်ခံရတယ်မတရားသဖြင့်ဖမ်းဆီးခံရတယ်မတရားသဖြင့်တပ်ပြတ်ခံရတယ်သူတို့ကျင့်သုံးနေတဲ့ဥပဒေနဲ့သူတို့ကျင့်သုံးနေတယ်။ခုတနေ့ကလည်းပဲကျွန်တော်တရုတ်တရိဌာနနဲ့မင်းအွန်လိုင်းအင်တာဗျူးကိုကြည့်လိုက်တယ်။သူပြောတဲ့လေတာနဲ့တီတကူပြောတဲ့လေတာအတူတူပဲ။ရိုဟင်ဂျာတွေတုန်းကတီတကူဘာပြောခဲ့လဲဆိုတော့လူ100လောက်တည်တာပါကွာတဲ့။ဒါဂျီနိုဆိုက်မဟုတ်ပါဘူး။လူ100တည်တာကိုလူ100လောက်ဆိုတဲ့လောက်ဆိုတဲ့ကလုံးနဲ့ဖော့ပြီးပြောပါတယ်။အဲ့လိုလဲမင်းအွန်လိုင်းကလူ900လောက်ပဲတည်တာတဲ့။အဲ့လိုထည့်သုံးတယ်နော်။လူ900လောက်ပဲဘလောက်တိဒီကောင်လေးရက်စက်တယ်ရုပ်မာတယ်ကောက်ကျက်တယ်တော့စဉ်းစားကြည့်တော့အခုကတကယ်တည်သွားတဲ့လူကြီးကလူ600ကျော်နေပြီဒါပေမဲ့ तू ပြောတာကလူ900လောက်ပဲဆိုတဲ့စကားလုံးနဲ့ဖော့ပြောသွားတယ်ဆိုတော့ဒီကောင်လေးရဲ့အကျင့်ကိုနဲ့ဝါရမတူဘူးကိုရဲ့ဩဇာကိုမခံဘူးကိုရဲ့အမိန့်ကိုမနာခံဘူးဆိုလို့ရှိရင်တက်ပြက်ကွာဆိုတဲ့အကောင်မျိုးလေးဒါကလူရဲ့လူသားတွေမှာရှိအပ်သောစိတ်မဟုတ်ဘူးအဲဒီကောင်တွေကကြဆုံးရမှာပဲသူတို့တွေကခုံရုံးကိုလည်းရောက်ရမှာပဲဒါပေမဲ့ကိုယ့်ဘက်ကတေချာတဲ့ပြူပါလို့ကိုယ့်ဘက်ကတေချာတဲ့စနစ်ရန်တရားလို့ကိုယ့်ဘက်ကတေချာတဲ့6လမ်းနိုင်တဲ့လမ်းကြောင်းကိုခြာပွေဖို့ဤပညာတွေလိုအပ်တယ်ဒါတွေမရှိပြပြလိုအပ်တယ်စောစောလုံးကကျွန်တော်အခု PDF ကိစ္စကိုထည့်ပြောရင်းနဲ့စကားကြုံလို့ပြောမယ်ခေါင်းခံမဲ့လူလူအပ်တယ်ခင်ဗျားတို့ဒါကြောင့်စနစ်ကြတော့အစိုးရတကူဖြစ်အောင်တစ်ဖက်မှာခင်ဗျားတို့အလိုမကျခဲ့ရင်လည်းပဲဥမာ NUG မှာတက်စာခံဖို့အတွက် NUG ကိုခင်ဗျားတို့အလိုမကျခဲ့ရင်လည်းပဲသူတို့ကိုညှိပါဘယ်လိုဥပဒေဘယ်လိုဥပဒေခင်ဗျားတို့ပြင်ပေးပါเนาะဖက်ဒရယ်ကြတော့ဥပဒေပေါ့เนาะတကယ်ကိုဒီမိုကရေစီကြတဲ့ဥပဒေကိုပြင်ပေးပါခင်ဗျားတို့ဘက်ကညှိပြီးတော့ခင်ဗျားတို့တက်စာခံဖို့လိုအပ်တယ်ဘာကြောင့်လဲဆိုတော့PDF လို့နာမည်ခံပြီးတော့စစ်တပ်ကကိုတော့ကစွာရှင်တွေမွေးခဲ့တယ်မဘာသားတွေမွေးခဲ့တယ်အဲ့ဒါမျိုးခမားတို့ဒီအဖြစ်လုံကနေလုံမှာပေါ့နော်လူတို့ကြားထဲမှာလူတွေအများကြီးတင်နေလောက်အောင်မိုင်းခွဲမယ်စာတင်เจ้าတွေကိုဖြစ်စည်းမယ်ပြီးလို့ရှိရင်ဒါက PDF ကကောင်လေးတွေလုတ်တာ generation စီကကောင်လေးတွေလုတ်တာဆိုပြီးထိုးချမယ်လည်းညှိုးထိုးပဲသူတို့ကကိုယ်ရောင်ပြောက်အဲ့တော့ကိုကအလကားနေရင်းနဲ့တရားခံဖြစ်ပဲဒါကြောင့်ကိုယ့်ဘက်မှာတေချာသောစီလုံးညီညွတ်မှုနဲ့စီကံနဲ့ဥပဒေနဲ့လိုအပ်တယ်ဥပဒေမဲ့ကျူးလွန်နေခြင်းဟာငါတို့နဲ့မသက်ဆိုင်ဘူးဆိုတာကိုလည်းပြက်ပြက်သားသားပြဖို့လိုအပ်တယ်စစ်တပ်ကရုပ်မှာမှတေချာတယ်ဟိုတုန်းကရိုဟင်ဂျာတွေကိုသူတို့တားတက်တယ်တောင်းနဲ့ချီတက်ပြစ်တယ်ပြီးတော့သူတို့လက်လုံသွားတဲ့အခါဘာလုပ်လဲဆိုတော့ဟိန္ဒူကြီးပါတိပါကိုတတ်လိုက်တက်ပြီးတော့ရိုဟင်ဂျာလက်နက်ကင်နေတဲ့အာဆာတို့ကိုထိုးချဒါကတမိုင်းမှာတကယ်ရှိခဲ့တာမကြသေးခင်ကရှိခဲ့တာခင်ဗျားတို့အားလုံးကလည်းဒီဟိန္ဒူတွေကိုတတ်တာအာဒီရိုဟင်ဂျာတွေဆိုပြီးခင်ဗျားတို့ယုံကြည်ခဲ့တယ်အဲ့လောက်ထိဝါရမိုင်းဖြန့်ခဲ့တာကျွန်တော်နဲ့နောက်ထပ်ရိုဟင်ဂျာတွေကဒေါက်တာတယောက်နဲ့အဲ့ဒီကိစ္စကိုဂျီနီဘာထိသွားရှင်းခဲ့တာဂျီနီဘာမှာ
Lukuyi, the Kuratabaga Saya, Lukuyi, well, Yon Tware, Geneva Machine, and Homa Geneva Maleve, the real lobby, the chit, you know, the case ago, Runyarita Dalo, young genial, the chit. And a genoa, passbook, chappy like yo. The Gelumia, the case aga, Runyaria Tadesoy, Nagankane, Minongam passbook, made you good ally. The change in Manga Sekoyo Temme. I see you, Nagura Temme. Tabime, Mino, you in Bagaleb, Luton, she beat that tare case out in Pishimbia. Mino Abasava, Onida, Narua, Ludu, or Motivate Lonia, Mino, Amea. Mino Lonia, Lodia, same of you. Hello, not the Kuga. A jambit. So we all set that baga. Me on I know baga, to say to it. Nado Lumu Dema, a jambit away Macanime. Mino take Naduga. Sana Salapu Jolly. Sedaka Pine Dago, Dolaya, Muse at the Sebi. The Gelumia Naro Lumurema, a jambe say that came with Dwame, so ye. Narua, Muse and Nasati, Bisalomago, Pishiama. Naro Lumula Quipia Dwama, Kabama. Baba, Puinine, Dwigoshi, Lipilama Mo. The ideology, Mino, Naro Lumusima, Mino, Winoma, Jot the Lumio, Narua, Sana Sebu Jolly. Music don't know me. You also be dog. Don't know me either. I mean, I be a big gong and pitching air. I love it. Come out of PDF digger. Poise the Kugushima. They jarred legitimate cheated unit, union the Kushima. Come out of my way, but the moon machine. So ye. The chama come out of pitching be me. Causing me a dog. Come out of the camp one night. I don't let her sit back at Toshama. Tigone Yoma, Tigone Duro Julome, Julombi and Camaro Tocham. Duroloma, Amya, Pil Druga, the Kumasare, Ameo, Tenepema, Tejari. Druma Luna Lona Machine. Drua, Couch it, Sinere, Couch it, Sinle, Pinet don't need in it, Yeriachi don't need in it, Time you, a Saint the air, Time you, Ojo Dari Aconi. Tigone Manota Bama Lu Sechibo Ule Lausa Machine. I look out your mood down, Kuma Kaya, Kubaka Kagweb. Kua Yoda, Lurubaka Dolani Doleve, Digonia Luru Daleve, be a go to jam. Lurusia, the Mia Dime, be a go to jam. Truma, the Drum Lobby, the city, Nangaka Mangarada. Aro, Kubaka, Senator Jat is out at it. Theorine, Buane, Senator Jat is out at it, and Azu Pibu Lule. Ludu Olebe, Senator Jad or greedy people. Senator Jad Grima Bin I move. I grigo, Dine Gribe, Manepia, Omiyama Lubara of Mahobuno. Paluma Ompa, Omiyama Machine. I grigo, the yepi de la bi de la. Ludu mean da ao. Accounte, Pon I mulu. Banango, she did I mulu. ดาจอกธีโอรีแม่พี่တော့มคันจินโลคันชะได้อလုံးမျိုးမလုတ်ပါနဲ့လို့ကျွန်တော်မေတ္တာရခံခြင်းနဲ့ပြီးတော့အကျဉ်းအကျန်တစ်ခုธีโอรีတစ်ခုကိုလူအုပ်စုတစ်စုစီကထွက်လာပြီးဖြစ်စေလူတယောက်စီကထွက်လာပြီးဖြစ်စေအဲ့ဒါကိုခင်ဗျားတို့ credit ပေးပါမဟုတ်ရင်ခင်ဗျားတို့တခိုးတွေဖြစ်ကုန်တခိုးတွေဖြစ်သွားလို့ရှိရင်ခိုးခံရတဲ့လူကမနဲ့နာဘူးခိုးခံရတဲ့လူမနဲ့နာဘူးဒါကြောင့်လဲဆိုသူကအခိုးခံနိုင်ဥမာကျွန်တော်အလွယ်တကူနားလည်အောင်ပြောမယ် US နဲ့တရုတ်နဲ့တရုတ်နိုင်ငံက US ကြီးက American ကြီးက နှီးပညာတွေအများကြီးခိုးတယ်ခိုးတာကို American တွေကတည်တည်နဲ့ဖွင့်ပေးတာလည်းရှိတယ်ခိုးစမ်းကွာဒါကြောင့် तू ကငကိုကုန်ခဲ့တဲ့နှီးပညာကို update လုပ်ပြီးသွားပြီအောက်ကအစ်ကိုခိုးသွားလို့ရတယ်နောက်တစ်ချိန်မှာမင်းတခိုးပါလို့ငါတို့ပြောဖို့အတွက်ငါဘက်မှာ ready ပြင်ထားတယ် Mino a chit de yoda lude, the cori pit dwami. Kuga update pit dwabi. Update pit dwabi. I look a sinner, she had a pro local. Tenoro. A load of kuo salo de ludia leve. Kobo luada. Koma, the cori a miaia, wimio oma, eachila. Go chai di pise, majai di pise. Go chare di origo, white ore so ime, daia omila. Omi gijela. Koma, not a sinner, she. Barcelona. Barcelona, Barcelona. Arago,
ပြောစရာမလိုအပ်ဘူးဒါကြောင့်တခိုးဆိုတဲ့အမျိုးကကိုပြောတဲ့တော့ပဲသူကခိုးကိုဖွင့်ပြောတဲ့တော့ပဲသူကခိုးနိုင်တာအဲ့တော့ဆိုလိုတာကခိုးတဲ့လူလည်းစိတ်ဆိုးမလိုဘူးခိုးတဲ့လူများလေအောင်မြင်နေတယ်သီအိုရီကိုဒါပေမဲ့ယူသားစွာအနာဂတ်မှာခေါင်းဆောင်ဖြစ်ခြင်းတဲ့လူတွေကသူများတင်ထားတဲ့စတက်ဒလီတစ်ခုကိုတော့မှခရက်ဒစ်ပေးရတယ်တော့မို့ရင်ညာနာတစ်ခိုးလို့ဖြစ်သွားမယ် လူတို့ကနောက်ထပ်လာမဲ့လူတို့ကယူကြည့်နေတယ်ဒီကောင်ကလူလူရောလားဒီကောင်ကမောင်မိုင်စီးတဲ့အကောင်လားဒီကောင်ကဒိုင်မင်လားဒီကောင်ကတခိုးလားဒီကောင်မှာတကယ်အကြမ်းကြမ်းရှိလားတကယ်လုံနိုင်လားဒါတွေကိုကြည့်နေတယ်ဒါကြောင့်သီအိုရီတစ်ခုကိုတော်လိုင်းရေးတစ်ခုအောင်မြင်မှုအတွက်ကျွန်တော်တို့ရဲ့ပန်းနိုင်ကဖက်ဒရယ်ဒီမိုကရေစီကိုရအောင်သွားရမယ်ဒီလိုသွားတဲ့အခါမှာလမ်းမှာအခက်အခဲတွေရှိတယ်အဲ့ဒ
teja phwet pi lo sain na ba si ti thwe ma si america ma lo phwet pi ba pi lo a la de ya kaung ne a cha nyan nyan ni ngar lo yu me belo lou me da ma to tet la da ma aw myin la ma di lo sain myo tha ba nga sia ji ma phi ya kaung la so pi lo tu mya a cha nyan ko khu de a lo myo lo ma lou ba da so yin te phak ga yan du ri ya le myin ni te phak ga sat dak ga le myin ni khu me အဲ့တော့တခုတခုချင်းကထိတ်ဆန်တိုးပြီးတော့ဘလူးမအပေါ်မရောက်နိုင်ဘူးကိုကခေါင်းတစ်လုံးတောင်အောင်ကိုကိုပါသီအိုရီကိုစဉ်းစားပါမီယိုဗလာအကွက်တင်နဲ့မသွားပါနဲ့ထရီဒီရှင်နဲ့မသွားပါနဲ့ထရီဒီရှင်ရောစော်ကားလာမဟုတ်ဘူးနော်သူကဒီအဆင့်မှာရှိရင်ကိုကခေါင်းတစ်လုံးတောင်အောင်လုပ်ဒီအဆင့်မှာရှိရင်ခေါင်းတစ်လုံးတောင်အောင်လုပ်အဲ့လို viewer တွေသီအိုရီတွေချမှတ်ပြီးတော့ဒေါ်လာရေးကိုအများဆုံးအကောင့်ထဲအောင်မြင်အောင်ဒေါ်လာရေးအောင်မြင်အောင်အများဆုံးအကောင့်ထဲဖော်နိုင်ပါစေလို့ကျွန်တော်ဒါရရခံပါတယ်ဆုလဲဆုတောင်းပါတယ်ပြည်သူလူထုအနေနဲ့ကလည်းပဲဒီနေ့မဖြစ်ရသေးဘူးလားမနေ့ပြန်မဖြစ်ရသေးဘူးလားဆိုတော့ဟိုကိုကကူညီပါဖြစ်ရှင်တဲ့စိတ်ရှိတာကိုလည်းယေရှုတင်တယ်အောင်မြင်မှုကိုလူတိုင်းကအများဆုံးလိုချင်တယ်အဲ့ဒါကြောင့်မနေ့ပြန်အောင်မြင်တာတစ်ဖက်ကအောင်မြင်တာဒီညာတွင်ချင်းအောင်မြင်တာကိုလိုချင်တယ်ဒါပေမဲ့တစ်ဖက်မှာအလုံးလုံးနေရတဲ့လူတွေကိုလည်းနားလည်ပေးပါအခုအင်ယူဂျီတို့ဘာလို့ဆိုရင်ဒါတော်တော်များများကိုသူအလုံးလုံးနေရသူရဲ့ဘယ်အဖွဲ့အစည်းမှမဆိုပေါ့သူရဲ့အုပ်စုတွေ ideology ဖလှယ်မှုဆိုတာလည်းရှိအောင်မယ်ကျမတို့ရက်ွက်ထဲမှာဂောဘကလုပ်ကြည့်ဗျာဂောဘကဝင်ရွေးအရွေးခံကြည့်ဒီနေ့ဂောဘကလုပ်ရင်မနေ့ပြန်ငါလုပ်ခြင်းတဲ့ပုံစံဖန်တီးလို့မရဘူးအဲ့ဒီဂောဘကအဖွဲ့အထဲမှာ tradition နဲ့သူရိုးရာသူညံမီတလောက်ပဲလိုက်နိုင်တဲ့လူတွေလည်းပဲအဖွဲ့ထဲမှာပါလာသူရဲ့ညံမိတလောက်เนาะသူရဲ့ ideology မှာသူရဲ့ IU limit ရှိတလောက်ပဲသူတွေးနိုင်အဲ့လိုပုံကိုတွေကိုလည်းနားချစည်းရုံးနေရသေးတယ်မြင်အောင်တရားပြရသေးတယ်ဒါကြောင့်ဒီနေ့လို့မနေ့ပြအောင်မြင်ရမယ်ဆိုတော့ဟိုမင်းလုံးမျော်ဝါဒကြီးတော့ပြည်သူလူထုတွေမမျော်စေချင်ဘူးမင်းလုံးမျော်ဝါဒကြီးကြောင့်ကျွန်တော်တို့တန်းပြရအရန်နဲ့လာသွားပြီမိမိကိုယ်တိုင်လည်းပဲအတွေးခေါ်ရှိအောင်လုပ်ပါသူများရဲ့အကြံဉာဏ်ကြီးပဲအာမကိုပါမိမိကိုယ်တိုင်လည်းအတွေးခေါ်ရှိအောင်လုပ်ရမယ်စဉ်းစားရမယ်ဒီအခွက်ကဒီလိုဖြစ်နေတယ်ငါဆိုဘာလုပ်မှာဒီအခွက်ကဒီလိုဖြစ်နေတယ်ငါဆိုဘာလုပ်မှာစိတ်ကူးရင်နေလို့တော့မရဘူးနော်လက်တွေ့လက်လုပ်ကြည့်ရအဲ့လိုအတွေးခေါ်တွေကိုလည်းစဉ်းစားပါဉာဏ်ပညာကိုဖွင့်ပါစဉ်းစားပါအခုကျွန်တော်တို့လက်ရှိအခင်းချင်းကြောင့်အစိုးရရအကောင့်တွေအများကြီးရှိတယ်တိုင်းပြည်တစ်ခုလုံးကအစိုးပြတ်သွားတယ်ဒါပေမဲ့အကောင့်တွေကဘာသာရေးရတိုက်ခိုက်လို့လူတို့ကလက်မခံတော့ဘာသာရေးကမိုင်းတိုင်းလို့လူတို့ကလက်မခံတော့ဒါတစ်ချက်ကြီးမားတဲ့အောင်မြင်မှုဖြစ်တယ်နောက်တစ်ခါလူမျိုးရေးအရာကချင်နဲ့ဗမာနဲ့ကရင်နဲ့ဗမာနဲ့လက်တိုက်လို့မရတော့မွတ်စလင်နဲ့ဗုဒ္ဓဘာသာလက်တိုက်လို့မရတော့ဒါဒီကြီးမားတဲ့အောင်မြင်မှုဖြစ်တယ်ဒီအောင်မြင်မှုကြီးကိုကျွန်တော်တို့ကအများဆုံးဒီအောင်မြင်မှုချိန်နေတဲ့ဒီအောင်မြင်တဲ့ဒုရယ်နဲ့အများဆုံးဆက်အနာချက်စနစ်ကိုဖြိုလဲနိုင်မယ်ဆိုတာလည်းချင်းချင်းလင်းလင်းနားလည်ထားဖို့လိုအပ်တယ်ကျွန်တော်တွေ့ပါတယ်တချို့ကျွန်တော်လည်းအားတဲ့အချိန်မှာကွန်ပျူတာရှင်းမှာထိုင်နေ Facebook ကြည့်တယ်အဲ့တော့အာမင်းတို့တွေလောက်တာမပြီးသေးဘူးလားဒါတော်လန်နေရတဲ့လူတွေပြီးတော့ဒီလက်ရှိဖြစ်တည်လာတဲ့အစိုးရအတွက်ကိုပြောတာရှိတယ်တကယ်အားမလို့အားမရလို့ပြောတာဆိုရင်တော့ကျေးဇူးတင်တယ်တစ်ဖက်ကကိုယ့်ရဲ့စာကြောင်းကိုကြည့်ပြီးတော့
Ludu say that Jatuazi Lude, say Mune, say the Nai Yone, Adolo Biore, so you know. Gilua Dola, you go pissy and the kitty. General, I see you, Judah, don't like Arari, yes, I get. Maybe on a good name, be de la Dacolu de Abiora. Do a go of your arte, go of gas, a paprika go to a music in a. Say that jazz agent. Aro, daddy, go job, the child who is, say that jazz or all. Low song jing a leve. Don't lie you, pissy a yon. Daddy will let the retaba. A mama tiny video, a memory you never. Pass and the jim up yon lamb ho. Mimi could I lay? Choose a bull, a dedo. Now, Ludu will let you know. Need a yak on your mind. Blue mara, people so. Pajonas or genoro yet. But when jing ye could hang up. Yamananga, so let but when jing ye could hang up. Do it. Among do a young loa motar, but when jing picket. I look picket at a duet. Lolos Emma, who named Yola Lumaya. Genoro Pakistan, Pinachinaba. Sa ye get a she did. Do sa old Emma. Come yard it. He let the pego. Come yard like a baggery a cough. Tama ai lut ba ko khmyar chauk ba di si tha la chauk ba di si pi lo khmyar ta net law only one year law be khmyar chauk ba di si pi lek ko ju twae tha lai ba naw ta net pi de a chei ma khmyar ye chauk ba di ko phie pi lai yin le be khmyar lek ga a lo ma lut daw khmyar a jaw a chin ni ya a lo ma lut daw khmyar a ra ko sei pyan ku yu ya ai lo be khmyar ye u naw ko mi yo phla lai จอกบัดดีซีขันทาเนาะๆเลยบาไอ้จอกบัดดีโหผีไล่ไอ้หนองมาไอ้อู้หนองก็ลีตะละไม่ขันနိုင်เนี่ยအစိမ့်တွေးနိုင်မို့အစိမ့်ကိုထားလိုက်တော့အုတ်နောက်ကလီတလက်တော့မခံနိုင်ဘူးအိမ်မတမ်းမပညာရေးဖို့ကောင်းတဲ့စပေးပါအခုဒီမိုကရေစီအခုကစစ်တပ်ကဖိနေတယ်ဆိုတာကိုခံစားပြီးတော့ဝုန်းလို့ထပ်ပွင့်တဲ့ကာလပဲရှိသေးတယ်ဒါမဲ့လူတွေရဲ့အုတ်နောက်တွေထဲမှာ လီတလမခံနိုင်သေးဘူးဖက်ဒရယ်ဒီမိုကရေစီကိုဘယ်လိုရှိတတ်မယ်တို့လူလူချင်းဘယ်လိုအခွင့်အရေးပေးမယ်တို့လီတလမခံနိုင်သေးတဲ့လူတွေအများကြီးရှိတယ်ဒါပေမဲ့ကြောက်ပတ်ဒီအဖြေလိုက်တယ်ဆိုကြတဲ့ကတော့သူ့မှာငโกစီးထားတော့အမောင်ကြီးကတော့ပြေကျသွားတယ်အဲ့တော့ကျွန်တော်တို့ဘက်ကလည်းပဲအရင်စလိုတော့ဒီဥနောက်ကိုအားရတတ်တွေဖြေလို့မရဘူးဆေးကုပေးရအောင်ဒါကိုလည်းကျွန်တော်တို့နားလည်ဖို့လိုအပ်တယ်အ
ချင်းချုပ်နှိမ်ရေးကိုဒေါ်လာနဲ့ချုပ်ညှိရေးကိုဒေါ်လာနဲ့တော့လူတွေဘက်ကအချင်းချင်းအားပေးစကားတွေနဲ့အချင်းချင်းကိုအောင်မြင်အောင်ဘယ်လိုရမယ်ဆိုတဲ့နီးစနစ်တွေကိုပဲအကြံပေးစေချင်တယ်လူလူစိတ်ကြကြသွားစေမဲ့စာသားမျိုးတွေတကယ်တမ်းခင်ဗျားတို့သာဆက်အာဏာချင်းအောက်ကတကယ်လွတ်မြောက်ချင်တဲ့လူတွေဖြစ်ခဲ့တယ်ဆိုရင်လူလူစိတ်တက်ကြသွားစေမဲ့စကားမျိုးတွေရောင်ရမ်းပြီးတော့မရေးတည်ပါစားပြောတယ်ငါတို့ကထောက်ခံနေတာဒါပေမဲ့တစ်ဖက်မှာစိတ်တက်ကြသွားစေတဲ့စကားမျိုးမပြောတည်အကြံဉာဏ်ပေးပါအဲ့ဒီအကြံဉာဏ်မှာမှတခါသူတို့လောက်တာလွဲချော်နေတယ်ဆိုရင်စေတနာနဲ့ဝေဘာမှာအဲ့ထိရတယ်အပြစ်ဆိုတာမျိုးပြီးတော့မဖြစ်နိုင်ပါဘူးကွာအထူးသဖြင့်ဒီစကားတစ်လုံးတိတ်အရေးကြီးမဖြစ်နိုင်ပါဘူးကွာဖြစ်လာမှာမဟုတ်ပါဘူးဘယ်တော့မှဖြစ်မှာမဟုတ်ပါဘူးအဲ့စကားမျိုးတော့လုံးဝချောင်းစေချင်ပါတယ်ခင်ဗျားတို့သူတို့မဖြစ်နိုင်ဘူးသူတို့လုံးလုံးမဖြစ်နိုင်ဘူးဆိုခင်ဗျားတို့မှဘာအကြံဉာဏ်ရှိလဲခင်ဗျားတို့ဒါသူတို့နေရာမှာနေဘာလုပ်မှာလဲခင်ဗျားတို့ရှိနေတဲ့အနေနားမှာခင်ဗျားတို့ကိုယ်တိုင်ဘာလုပ်ပါလဲကိုယ်တိုင်အရင်မေးပါမဖြစ်နိုင်ပါဘူးကွာလို့လေကံုံနဲ့တော့မရဘူးကိုယ်တိုင်ကငါဆိုရင်ဘာလုပ်မှာတကယ်လုပ်ကြည့်ပါအဲ့ဒီခါမှာအခက်အခဲတွေကြော်ဖက်တာကိုတွေ့လာရပါလေကဲကောင်းပြီကျွန်တော်ဒီနေ့အဓိကပြောလိုတာကတော့အလုပ်တစ်ခုကိုလုပ်ရင် theory လိုအပ်တယ်ပန်းနိုင်လိုအပ်တယ်ပန်းနိုင်ကျွန်တော်တို့မှာရှိပြီးသား Federal Union issue ကိုသွားမယ်ဆိုတော့ပန်းနိုင်လိုအပ်တယ်အဲ့ဒီပန်းနိုင်ကိုသွားဖို့အတွက်ကျွန်တော်တို့မှာအခက်အခဲကလူထုကိုပါတကယ် democracy စိတ်ချစ်အောင်ကျွန်တော်တို့သုံးသပ်မိရအဲ့တော့လူလူတဲမှာမှအမလုပ်ရင်လည်းအမလုပ်တာဝင်ခံရရမယ်မှားသွားတယ်ဗျာကျွန်တော်ဝင်ခံတယ်တောင်းမှပါလေဒါမြမရင်ကြီးမှုပဲကျွန်တော်တို့ငယ်ငယ်တုန်းကတခုမှားသွားရင်ကတော့ကတော့ပြောတာဒါပေမဲ့အဲ့ဒါကြီးပါပျောက်ဆုံးသွားတယ်ကတော့ပါဆိုတာပါပျောက်ဆုံးသွားတယ်ဆိုတော့ကိုယ့်ရဲ့အမားကိုဝင်ခံရတဲ့တတ္တိအမားကိုဒီနေ့ဝင်ခံလိုက်မှာ
မနေ့ပြန်အဖြူတဲ့ဘဝနဲ့ဆက်သွားလို့ရမယ်။သူကတတ်တိကောင်းတဲ့လူဖြစ်တယ်။ဒါကိုကျွန်တော်တို့နားလည်ဖို့လိုပါတယ်။ပြီးတော့စိတ်လုံးညင်ညော့ပါ။စိတ်ပြည့်စေသောစကားတွေမပြောပါနဲ့။ကိုယ်တိုင်ကြံစပါလို့ပြောရင်ဒီနေ့ကျွန်တော်ရဲ့ live ကိုညှိကုန်ရှုပ်ပါလေ။မြန်မာနိုင်ငံမှာမကြမီ Federal Democracy နဲ့ကြီးအများဆုံးပေါ်လာမှာ။ကျွန်တော်ဟိုးအစရရပဲ။ဒါဆိုင်မမပြောနေတဲ့စကားရှိတယ်ကျွန်တော်အချိန်ကာလတစ်ခုကိုမပြောလို့သေးဘူးဒါပေမဲ့ခင်ဗျားတို့အောင်မြင်မှုမကြခင်ရမယ်အပြောင်းလဲရှိမယ်ဆိုတာကျွန်တော်ပြောခဲ့တယ်အဲ့ဒီအချိန်ကာလကိုခေါ်မပြောပေမဲ့ကျွန်တော်စပြောတဲ့နေရာစပြီးတော့ဒီတက်မှတ်ထားတဲ့နေ့အထိမှာဒီတက်မှတ်ထားတာနောက်ရွေးသွားတာမရှိဘူးကျွန်တော်တို့ကရှေ့တိုးလာတာပဲရှိတယ်ဒါကြောင့်အချိန်ကာလဒီတက်မှတ်သောအချိန်ကာလနဲ့အလုံးနီးကပ်နေပြီဆိုတာပဲတရင်ကောင်းပိုင်းနဲ့ဒီနေ့ညှိကုန်ရှုပ်ပါတယ်လိုက်မီလုံးကြမှာချမ်းသာကြပါစေ။စီလုံးညီရောက်ပြီးတော့အများဆုံးတိုးတက်တဲ့နိုင်ငံကြီးတစ်ခုဖြစ်ပါစေ။ဆုတောင်းရင်းနဲ့ဒီကိုချုပ်ပါရယ်။အစ္စလာမုအလัยကုမ်ဝါရမတ်တူလာဝါဘရကာတူ။